Okay, I go. เนี่ยเนี่ยตะญาเลยเป็นมีก้นเนี่ยดิขาอกพี่อกพี่อ่ะเนี่ยเข้าใจเออตะคู่จริงล่ะเข้าใจจริงๆเลยก้นนี่แพ้แพ้โอเคตะคู่จริงล่ะเข้าใจโอเคเลยก้นนี่แพ้แพ้จริงๆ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 เลย
你要搞不靠我。ดีขนาดกูก็ทําเยอะเลยโอเคเออทําเป็นเนาะถ้ามาชูใช่มั้ยเนี่ยกูโอเคจะเจอกันแล้วกูก็เนี่ยครับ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 เน
啊，四十人嚟嘅。嗰間嘢真係難啦，係啦。啊，唔係講真啦，我覺得都啊，嗰部嘛，哦，都唔係咩，四十人咧，都好老啲啦，你估唔到，唔知道啊，啱你只片。剛剛說話話咗咩嘢 ？Professional 生咧，蘇大哥，都係以前咧，老上只一邊咧，一邊蘇白尼亞馬要。不如没有帮人洗内部路阿巴嘞，阿比如说把内阳嘛，不如帮什么？弗拉斯不不，一等爱的嘞，膝盖都敲木牙医嘞，别内阳要要洗路内嘞，啊，洗路，晓得吗？敲嘞，别洗啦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 ，但你说唐朝唐朝门里那边的啊，唐朝唐朝门里那边的，对吧？来，哪个来？啊，表姐呢？表叔把你呀嘛来，俺们就过过唐朝唐朝门里那边，过包养你呢，过二个路，弗莱斯白皮羊，是吧？那都三家四，三家都把那龙王哇，干嘛水蜜呢？哎，俺们骗你呀？那龙那么鸡巴呢？欧脑鸡巴，还俺多鸡耶？哦。阿公咯，对象咯，阿公生。那龙那么鸡巴，那龙那龙那，那龙么鸡巴呢？欧老鸡巴，是不咯？阿古古约车他嘞，娃娃来追不？欧老呢，把他妈乌扎被约车他了啦。那龙那呢，乌扎被约车他了。好硬的龙啊，蛮难表演。那龙那呢，约人家。阿古家咯，哪里有？这边没有拍的多。哎，没给少哦。那什么？哎。你那不都没他玩了？那什么东西啊？我弄的他没家了。哎呀，这个谁没不说嘞？那什么东西啊？我那不比他玩，比他们不都没他玩？妈妈厉害，皮亚嘞，辛苦嘞。哎，没事，你好。天天玩的，吃的是吧？哎，不要嘞。拉来拉嘛拉。好点拉，拉拉。啊，那不拉拉到，我搞一年啥比较有？那没得拉是应该会玩。什么？拉了都没漂亮，拉了是联系了，拉是联系不？拉了对了，曾经各种玩一个。这个三在哪？三在哪？后边，我也吃不到四嘞。其实边没事的，七家不如幺多哈啦，多五大啦，都比这。他们马南边欧农那里生产吧嘞？那可是龙虾比生产。生产，我都冬至叫啊，你啥比哦？龙生产，如果冬至写是吧？还比哦，都那样零零七。古老的 program 的酷是大嘛嘞？不然的 program 我蛮米嘞，多少钱？蛮多年是咖喱的，木咖喱的菜啦，我讲也是大嘛啦，好吧嘞？好吧嘞？是啊。古 don't forget the lyrics 嘛。debut 吧，拉克米耶，那如果啊，叭叭叭叭叭叭，嗯，都倒霉啥霉嘛，所以，嗯嘞，哇，完了，啊皮个，比如好啦，冇好啦，哟 ，sorry， 如果对嘛，就那啊叭叭叭叭叭，哎，啊叭叭叭叭，啊嘛对了，啊嘛对了，啊叭叭叭叭，啊叭叭叭叭。啊，不露了，我呀了，我认定他了，你，我那个气味认定他了，是吧？那那，一眼多了，一眼多了，一眼多了，老大了，哎，老没有钱嘛，多了，啊，不不不不不不，哦，那就跑家去了，哎，那里有多跑他吧，哎，哎，哥哥，阿叔，你看有没得做生产的？他表我们来不？哎，那，不露表没？不露表，都卢里奥耶，木雅的妈妈。我哩话七十下讲你下嚟知咧，系咪？你就话你马路听有时飙哪里？啊，都属于二啦。哦，飙哪呢二啦？啊，都二咧，普通人用咧，哎 ，EDM 哎，你咪吹吹。哦，一路变吹。我飙飙你呢咪吹。嘿嘿嘿。哇，哎，哇，不不不，老李，嘿嘿嘿。
ရီးတာဆိုတော့ရီးပြလိုက်ပြီနော်ဒါပေမဲ့အဲ့လိုယူလေတမင်အဲ့ခုနအဲ့အမှတ်တမင်အဲ့လိုမျိုးဒီလိုမျိုးအများနဲ့တုံးနေတဲ့ဒီလိုမျိုးလူတွေမှတ်မိလွယ်စီရဲ့စကားကြတော့တရုပ်ဆောင်တဲ့ပုံစံမျိုးမလုပ်နဲ့ကိုကိုအများကြီး used to ဖြစ်နေတာဟုတ်ကြတယ်ဟုတ်ကြတယ်ရင်းကြီးတယ်လို့ပြန်ဖြစ်နေတာဟဲ့တော်ပြီလားပါလေးလေအမလေးကျော်ရမယ်ကျော်ရမယ်ကျော်ရမယ်ကျော်လဲရအောင်ကိုနဲ့ချစ်သူဖြစ်ခဲ့ဘူးတဲ့သူကိုတဲ့အစီအစဉ်မှာအင်တာဗျူးပြန်လုပ်ရတဲ့အချိန်ကခံစားချက်နဲ့အခက်ခဲရပါလိမ့်ဖြစ်မလဲတဲ့ပြီးတော့အဲ့ချိန်ကလွှမ်းပိုင်ရဘေးနားနေတောက်လျှောက်လိုက်ဖောက်နေတော့တဲ့ဘယ်လိုခံစားရပါလဲကျော်ပါတယ်ကျော်ပါတယ်အဲကျော်ပြီလားကျော်လိုက်တာကိုကျော်ရလိုက်တာကိုအဲလိုလိုက်တာနော်ဟုတ်ကဲ့လေဘယ်လိုချစ်သူဖြစ်ခဲ့ဘူးသူပါနေနေကျော်ကြီးပြပြပြမယ်လေပြပြပြတည်တယ်တည်တယ်တို့တို့နဲ့တို့နဲ့တို့နဲ့အကြိုက်တူတယ်ဒါသာနော်မလေးကိုယ့်ရဲ့အခက်ခဲဆုံးအချိန်မှာအနားမှာအတူရှိပေးခဲ့တဲ့သစိမ်းတယောက်ကဘသူပါလဲတဲ့သစိမ်းလားသစိမ်းသစိမ်းဆိုရင်းနှီးဆုံးသစိမ်းပေါ့ဒါလေးပြောချင်တာပေါ့ဘယ်လိုပြောချင်လဲသစင်လားမွေးလားမဆုလက်လားယောက်ျားလေးတွေများမယ်ဟုတ်ကဲ့ဟန်နီကတော့ဟန်နီပေါ့နော်ရှိတော့ရှိတယ်ဒါပေမဲ့အော်တကယ်ချင်းယောက်ျားလေးတွေများမယ်ကျေးဇူးရှင်တွေအများကြီးဟုတ်ကဲ့ဟောကျေးဇူးရှင်နာဆိုအော်ဒီကတော့ကိုဗစ်ရောနော်ကိုဗစ်ကတော့ဒေကန်လေးဖြစ်ခဲ့တာဖြစ်တဲ့အတွက်ကိုဗစ်မှာအဲမမဘသူတွေကတော့ဟောတကယ်လာကူတာလဲပေါ့နော်ဘသူတွေကတော့ဒီတိုင်းပဲဟိုပစ်ထားတယ်ပေါ့နော်သူ့အတူနဲ့သူတွေထားပါဒါပေမဲ့တကယ်ကိုအခက်ခဲခဲလာပြီးတော့ကူညီပေးတဲ့သူတွေရှိပါတယ်ဟောအမှန်တိုင်းပြောရင်အဖေနဲ့အမေတော့ကိုကိုဗစ်ဒီလိုမျိုးအရန်အောက်ဆီဂျင်ဘူးတွေတက်နေတဲ့အချိန်မှာသူတို့လာကြည့်လို့မရဘူးဟုတ်ကဲ့ဘဝင်းတင်လဲသူတို့ညင်လိုက်ရမှာမဟုတ်ဘူးဟုတ်ကဲ့အဲ့လိုအဲ့ဒီဆိုအဲ့လိုအခက်ခဲတဲ့အချိန်မှာတကယ်လာပြီးကူတဲ့သူတွေများတယ်ဟုတ်ကဲ့အဲ့တော့အကုန်လုံးကမိန်းကလေးတောင်ပေါ့ယောက်ျားလေးတွေဟုတ်ပါဘူးလက်ကလိုက်မှာတော်တန်အောင်လဲဟိုလူတွေကလေပြင်းထွက်ဖို့ကလည်းရန်ခက်ခဲတယ်ဒါပေမဲ့အဲ့ဒီလူကိုကိုကောင်းကြီးပို့ပြီးတော့ဘယ်လိုပြောကျွန်တော်အမှတ်မိမှတ်မိလို့ရတယ်နော်ဟုတ်ကိုကိုပါပြောလေဟိုအခက်ခဲဆုံးအချိန်မှာအခက်ခဲဆုံးအချိန်မှာဟုတ်ကဲ့ဘယ်လိုပြောအောက်ဆီဂျင်ဘူးလုံးဝမရှိဟုတ်ကဲ့ကိုနဲ့လုံးဝတိတ်လုံးဝမသိဘူးအောက်ဆီဂျင်ဘူးပို့တယ်မဟုတ်အောက်ဆီဂျင်ဘူးပို့တယ်5လီတာဘယ်လိုမှပတ်စံဘယ်လောက်ရှိရှိဝယ်လို့မရဘူးအဲ့လိုတကယ်ဟိုတရားမင်းရောက်လာတယ်ပေါ့အောက်ဆီဂျင်ဘူးယူကန်ပြီးကိုကောင်းတဲ့ဆိုဒီကိုဗစ်ဖြစ်နေတဲ့ကြားရော့သူအလကားလာပေးသွားအဲ့လိုပို့ပို့လာလူတွေရသေးလားပြီးတော့လုံးဟိုဆေးကူးမဲ့ဆရာဝန်တယောက်မှမရှိဘူးကိုဗစ်ဆန္ဒကြီးမှာအဲ့လိုဖြစ်နေတဲ့အချိန်မှာဆရာဝန်အယောက်20ကိုဗစ်ဖြစ်ပြီးအထဲဝင်လာအဲကလေးတွေရဖောက်တာဖောက်တာဖောက်တာကို sorry နော် sorry ရတယ်ဗျာမရှိဘူးဒါပေမဲ့စာဖတ်တယ်လေသူတို့ဟုတ်ကဲ့အဲသူကဆေးအကြောင်းနားလေရဖြစ်တော့သူအဲအယောက်20ကကိုစော့တယ်လို့ပဲဝိုင်းကူတာအော်အဲ့လိုအကန်ကောင်းတာပေါ့နော်အကန်ကောင်းအခုရကုသိုလ်ကံပေါ့အဲ့ဒီလူတွေကကျေးဇူးရှင်တွေပေါ့နော်ဆိုးရရကောင်းမယ်နော်အဲ့လူတွေကိုအခုလုံးဝမမေ့ဘူးဟုတ်ကဲ့လုံးဝအဲ့လိုချီးတန်းလိုက်နေလေချီးပန်းပြီးတော့တေကန်ကြီးဖြစ်နေရလေကိုကိုလားအခုလေအကြီးကျယ်ဟိုပြင်းထန်တဲ့အခြေအနေဆန္ဒမှာအစီအညာအကြောက်တော့ဘယ်သူမှထွက်လာလေကိုဗစ်ဆန္ဒမှာတလခွဲမနေဘူးဟုတ်ကောင်းကြီးတလာခွဲကြအရင်ကအခုဒီလောက်လေးတတမမာနဲ့လေအော်ဒီလိုလိုနဲ့ကြုံတွေ့ရနိုင်တာလေဒါနဲ့ကြောက်ပြန်လာတာလာလာကြည့်ရညီလေးနေကောင်းတော့ပြန်ပြောညီလေးမဟုတ်ငါ့လာလာကြည့်ရမဟုတ်အခုသင်ကြွကြွနေဖတ်မှုဟိုဖတ်မှုခက်ခဲရှိတာပေါ့နော်ဟောအပိစကားပြောကြအဲ့လိုဒီကြီးကြီးခဲ့တာဟုတ်ကဲ့ဟိုရိုးရိုးအိမ်မာလေလို့လို့တော့မဟုတ်အော်လုံးအောက်ဆီဂျင်ဘူးအောက်ဆီဂျင်တုံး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 ကြပါကြီးအဲ့တစ္ဆာရေဆိုတာဟိုကိုကောင်းကြီးဖျားရည်နေလိုက်တယ်လေအဲ့ဒါပဲကျွန်တော်ဒီဖျားကိုဘယ်နည်းရဟိုဟာအထက်ပြည့်စရာရတခဲပါအီမန်ကန်တော့တစ္ဆာစီကကျွန်တော်ကြောက်ဥစားလိုက်ခမင်းကြီးတောက်လိုက်ဒါပဲလို့တာဘာစေးမှမဝင်တော့ဘူးအခုချိန်မှာပြန်ပြောတော့ဒါဟာတာလို့ပြောနေတာအဲ့ချိန်တော့တအားရုံးကန့်ခင်ရခက်ခဲနေတယ်အဲ့တော့အခက်ခဲဆုံးချိန်ဆိုရင်တေကန်ဒီချိန်ဟုတ်ကဲ့ပြီးတော့အဲ့မှာဘာဆိုရပေါ်လာတဲ့လူကြီးပေးခဲလူတွေကသူတော့တောက်နေတယ်ကျေးဇူးတင်ပါတယ်လို့အဲ့လူတွေကျွန်တော်မသိဘဲနဲ့လာပြီးတော့ကူညီပေးတာနော်နောက်ဆုံးဖုန်းကြီးရဆာဟုတ်ကဲ့ तू ကကိုဗစ်ဖြစ်ပြီကျွန်တော်လာကူတယ်ဟုတ်ကဲ့ဒီတော့တယုတ်ဆောင်တင်နန်းတက်ပြီတယုတ်ဆောင်မလုပ်ရှင်တာဘာကြောင့်လဲတယုတ်ဆောင်တင်နန်းအဓိကအန်တီအပြိုကြီးကြောင့်ဒေါ်နန်းကလျာလှိုင်းနန်းကလျာလည်းအမေရဲ့အမအရင်အဲ तू ကမင်းသားလုပ်ပါလားတော့ तू ရှေ့မှာဟတ်တာ तू ကသူမင်းသူကဟတ်တာဟဲ့ဘာလို့ဒီလိုလဲအဲ့လိုလို့ရှိမင်းသားပြန်ပေါက်ပြီနော်အဲ့ဟုတ်ကဲ့အဲ့ဆက်ပြီးတော့မလုပ်တော့ဘူးအစစ်တစ်စားသူကဝါဝါရွေးချယ်လိုက်တာပေါ့ကွာအခက်ပါလေတကယ်ဟုတ်တယ်နော်အတိုက်ခက်ခံရတဲ့တဲမှာမှတ်မှတ်ရရဖြစ်တဲ့အကြီးအမားဆုံးအကြောင်းအရာ၅ခုလောက်ကဘာတွေဖြစ်မလဲဘယ်လိုကြော်ဖြတ်နိုင်ကလေးတဲ့ဟာအစစ်တင်တက်လာတိုင်းအတိုက်ခက်ခံဟုတ်လားဘာလို့လဲဆိုတော့ तू ကလူတွေကအဲ့လိုလက်လန်းမင်းရိုက်တယ်မလေးတိုက်တယ်အနောက်ကဘယ်လိုရှောင်လဲလက်လန်းမင်းရိုက်တယ်ငင်းငန်းဖေးဖေးကိုကြီးမြေကျမချောက်လို့ခိုင်းတာဒီထိုင်ကုန်နောက်တဲ့20လောက်ကိုပေါ့ကိုစူးစမ်းပြီးတက်ကြည့်လိုက်သူလက်ခုပ်တီးလိုက်ဟုတ်အလူတဘာဝအဲ့တော့ပြောချင်တာအတိုက်ခိုက်နောက်ချက်တွေကအများကြီးရှိနေတယ်ဒါပေမဲ့အဲ့ဒါကိုခုနပြောသလို
啊，你塞米提开呢？好。啊，那口蛋皮要不要？好。哎，所以。那两米也你买呗。哎，那两米也你买。那两米的提得得下来呀？那两米嘞，也看下没说嘞，过来看下没？好。哦，那罗，俺的六皮都也看下完了，但没，哎，六的也呗，那口地里呗。好的。啊，边丢脚完，边压里面，哎，六的呀。哦。哎，罗，哎，罗，我们看啥呢？好。看啥呢？过年了，过看了，好的。天命啊！天命啊！搞一个龙，搞一个龙，刚才说是个龙，好的。来没呢？来，我妈来没呢？来来，我再打来。啊，我来是吃多个，不能要。啊，就不要了，要了，我就来就是了。啊，我来是吃多个，不能要，不要来是不？得要。得要。啊，这个得要，得要。这个这个得比较。哪要？哪位呢？没得米条呢，家里都要。都要。啊，没得米条呢，家里。啊，那没得米条哦。那。เลยอ่ะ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 เลย
ိုးချုပ်ဒီဖုန်းတွေဆက်နေပြီဆိုတော့အတ္တိထားတော့အော်အဲ့လိုမျိုးမဆက်ဘူးတော့တိရတိရတိရတော့ဒါပေမဲ့ဒါပေမဲ့ကျွန်တော်ရှိရချစ်တယ်ဆိုတဲ့စကားတော့ပြောခံရမှာမဟုတ်ဘူးကျွန်တော်အဲ့လိုလေ့လာနေလေ့လာနေပါတခြားနောက်ဆုံးဟိုဘယ်လိုပဲအင်တာဗျူးတွေပြတဲ့အကျင့်တွေလို့အဲ့ဒါအဆဟိုစမ်းလာရအကုန်လုပ်တယ်အော်ဒီကောင်ကအရင်ကောင်းနေကိုလေခဏနေခဏခဏနေခဏအရင်ကောင်းခဏရဆက်အများကြီးလေးလာခြင်းခံလိုက်ရတာစစ်စစ်ကိုကြောဖြတ်လာတာပေါ့နော်အင်တာဗျူးကွန်ဂရက်ဂျူလေးရှင်းတက်ပြီးတော့ဟိုင်းနေပြောတယ်ပေါ့အမေရတော့ဘာသာရေးကြောင်အော်ဟုတ်ကဲ့ဘာသာရေးလုပ်တယ်ပေါ့နော်အဲ့ဒီကြောင်လားလားလားဒါစီးဒီမိုင်းလည်းကတ်တယ်ဒီနေ့မြေသားသူလည်းရွတ်တယ်နော်ကဲစီဒီနဲ့လိုဟိုင်းလည်းကျမပါဘာလို့ချောင်းရမ်းကြည့်တာလဲဒီစိတ်ကတော့ဒီဝါလေးဘစ်ပါဆိုရမှာဖုန်းတင်နေလေကွာကပ်ပါရှင်စကားများတိုင်းမကောင်းဘူးလို့တချို့ကပြောကြပေမဲ့တောက်ကြသမီးချစ်သူမင်းတောက်ကြမင်းလည်းတောက်ကြတောက်ကြအားလည်းတောက်ကြတော့တော်စနေသားပါတောက်ကြငယ်နေမယ်ငယ်အိတ်ဦးငယ်ငါပါသူငယ်နေတော့တင်ဟာနှစ်တန်းရောက်မှထုံးလင်းအော်အမှန်တော့ပြောရင်ကျွန်တော်တင်းလာသူကတောက်ကြဆိုတော့ဒါပေမဲ့ရန်ဖြစ်ပြီးရင်အဲ့လိုကောင်းတဲ့သောပွဲလေးရှိလို့ပါဆိုအလုပ်ဝင်လာတယ်။အလုပ်ရှိရတော့တချို့တွေဟုတ်တယ်အဲ့လိုတင်းလာလားရှာအောင်မှန်နေ ਉ တော့ကလေးသေးလားရန်ပြအောင်တော့ကလေးရရမှာပေါ့အဲ့ဆိုတင်းလာလားရှာအောင်မတင်းလာတာအမှန်တော့ဘာဖြစ်စရာကောင်းတယ်မရှိတော့ဘူးတင်းလာတာသူရှိလဲခီးနေတာနားလဲနေကြတာဖြစ်စရာကောင်းတယ်မရှိတော်တော်ဖြစ်တော်တော်ဖြစ်ပြီးွားကြီးတကယ်တင်းလာရင်တော့ကြရန်တကယ်ဖြစ်တာတော့တကယ်ဖြစ်တာတော့နော်ဗီဒီယိုဟောလေးပါရောက်တယ်ပြည်နေတာအဲစကားများတိုင်းမကောင်းဘူးဆိုဒါပေမဲ့ကျွန်တော်နှစ်ယောက်အဲ့လိုတောက်ကြတယ်တင်းလာရဖြစ်တယ်ဆိုရင်ဟိုပတ်စံဝင်လာများတယ်ဘောလုံးကန်နေတငယ်ချင်းတွေထဲမှာဘိုးပေါက်ကိုလွှဲအောင်အများဆုံးကန်နေသူကဘသူပါလဲပေါ့ငါတို့အမှဒီဘောမင်းသားဘသူပျော်စုတို့အဲ့နတ်ခတ်တို့ကြီးရတယ်ဟုတ်တရားသူပေါ့အမှုတွေကဘိုးသွင်းကောင်းတယ်ဟာဆရာကြီးတင်းလို့ပါကွယ်သူကတော့တယ်တော့တယ်တော့ပါဦးကွယ်ကိုကောင်ကြီးဟိုဆိုရှယ်မီဒီယာမှာအင်တာဗျူးတွေရောနောက်ပြီးကိုကောင်ကြီးပရိုဂရမ်တွေမှာပြောတဲ့အကြောင်းအရာတွေတကယ်စင်တို့တကယ်ကိုသင်ယူလေ့လာနေရတာပေါ့နော်ကိုကောင်ကြီးတခုပြောသွားတာရှိရဲအင်တာဗျူးတခုမှာဆိုရင် presenter ဆိုတာတဲ့အစီအစဉ်တက်ဆက်သူဆိုတာတဲ့ဒါကိုတော့ချောင်းကိုတက်ချောင်းအဲ့လိုမျိုးပြနေရမယ်သူမဟုတ်ဘူးပေါ့နော်ရောက်လာတဲ့ guest မှာ guest ကိုသူဘယ်လောက်တော်တယ်အဲသူဘယ်လောက်ဟိုအရေးချင်းရှိရဲဒါတွေကိုကိုကဘေးနားနေသွေးပေးနေရသူတရားဆိုပြီးကိုကောင်ကြီးပြောထားတာမျိုးရှိရဲနော်ဟုတ်တယ်အဲ့ဒီချက်ကိုသဘောကျတယ်အရင်သဘောကျတာအဲ့ sharing session တခုမှာအဲ့ဒီချောင်းလေးကိုကောင်ကြီးပြောတဲ့ဟာလေးကိုပြောရဲဆိုပြီးအဲ့ဒါလေးအောင် share လိုက်ပြီးဟုတ်ဟုတ်popularity ကဟိုကတော့ပြောလို့အဲ့လောက်ထိအရေးမကြီးဘူးဟုတ်ဟုတ်ကဲ့အဲသူသူရဲ့ဘယ်လောက်ထိ awareness ဖြစ်လဲ knowledgeable ဖြစ်လဲပေါ့ဘူးသူတော့ဘယ်လောက်ရှိလဲဆိုတဲ့ဟာသူကသူသိရဲဟုတ်ကဲ့ဒါပေမဲ့တစ်ခါလောက်ပဲအဲ့လိုမျိုးပြန်ပြီးတော့ဟိုကိုကအဲ့လိုအရင်ထင်ပေါ်ရင်းနဲ့စိတ်ဖြစ်သွားပြီဆိုရင်ဘာဖြစ်လာလဲဆိုတော့ကြာလိုက်သူထပ်မပြနိုင်တော့ပဲသွားပြီဟုတ်ကဲ့ပြနိုင်တော့ဒါပေမဲ့ပြောချင်တာက presenter ကညီတို့အဖွားကြီးဖြစ်တည်လုံးလို့ရတယ်ဟုတ်ကဲ့ဒီလားဘာဖြစ်လဲလို့တော့သူဘူးတူတာဆရာကြီးဖြစ်သွားတာလေဟုတ်ဟာ तू ကလူကိုထင်ပေါ်ကျင်တဲ့သူပဲဖြစ်နေဆိုသူထပ်ပြီးတော့မပေါ်လာတော့ဘူးဆိုဟောတော့နေသုံးလို့မရတော့ဖြစ်သွားတယ်ဒါပေမဲ့ तू က AC ပဲဟိုဒီဟိုစက်တိတ်နေပေါ့တည်တည်ငြိမ်ငြိမ်နဲ့သူလမ်းကိုသူရှောက်နေဒါပေမဲ့ knowledge ပဲဖြစ်နေတယ်အဲ့တော့အကြာကြီးညီမကိုသုံးနေတယ်ဟုတ်ဟုတ်ပေါ့ညီမ brother ကအဲ့တော့ညီမကို focus ထားတဲ့အခါမှာဟောသူဒီဟိုထင်ပေါ်အောင်နေအောင်မဟုတ်ပဲနဲ့ तू ကဒီဟာကိုဝါဒနာရလုံနေရဲ့ဆိုတော့မြင်သွားအကြာကြီးညီမကိုသုံးနေတယ်အဲ့လိုထင်ပေါ်ရင်ဖတ်ပြီးလာလေဒီထပ်ပို့ပြီးတော့ပေါ့အောင်လုံးမလားလုံးမလုံးလုံးသူရှိရဘာမှမလို့ရအောင်တော့နောက်တစ်ယောက်သုံးတော့ဟုတ်ကဲ့
ငင်းငင်းလေးနဲ့သွားဟုတ်ဒါပေမဲ့အောက်ကိုမစင်းနဲ့တက်တက်တက်ဟုတ်ကဲ့ဟုတ်ပြီပါကျေးဇူးပါကျေးဇူးပါအများကြီးကိုကိုဆိုင်လေးပေးပါမယ်ကိုဆိုင်လေးဘယ်လိုလင်းရမလဲကိုကြီးဟုတ်တယ်ဟုတ်တယ်လေးတက်လေအကြံဉာဏ်ပေးပေးပါအောင်ကိုဘာလဲဆိုင်လေးကိုဆိုင်လေးပါဆရာဟောတာဒီမှာမိကုန်းတစ်ခုကျော်ကိုကျော်ပါတယ်လည်းလာနေတော့ကြားတယ်ယူပြီးပါဖြစ်လဲဆိုဟောတာဟောတစ်ခုကျော်ရင်တရားဟုတ်တယ်ဒါပေမဲ့ကိုလိုပြန်စေးထိုးတာရောကိုနဲ့အတူထိုင်နေတော့ခင်ပြိုမဒီမပရဇနာတယောက်ချင်းစီမှာရှိရဲ့ပရိသတ်မတိသေးတဲ့ရဲစရာပုံစံလေးတွေနဲ့လှုပ်လေးလှုပ်ထားရှိတဲ့ရဲစရာအကျင့်လေးတွေကို B-box လို့ရင် B-box ဆိုတာတယောက်လို့ရမှာ rapping ကဘယ်လိုရောမှာလဲ B-box လင် B-box ဆိုတော့ B-box ဆိုတာ B-box လို့ရင်စကားစာသားပြောလို့ B-box ဆိုတာအရင်တော်ရယ်နော်ဟုတ်တယ်น้องกูเนี่ยตอบอ่ะผมไม่ตอบเลยอ่ะบ่าหมอกตาน้องกูบีบ็อกซ์อ่ะแต่ก็พอได้ยีนี่ยีนี่รู้เนี่ยบ้ามาเปียวเยอะชื่อโหเยอะเนี่ยดีๆอ่ะแรปปิ้งยูดาแท้ซายตูรู้เนี่ยเปียวชื่อเนี่ยชื่อปริตัตไม่ติดเลยเยเสียปုံสันเล้ฤทธิ์ส่วนหูมาตะเซนเนวินอ่ะซ่าอืมโหตะเซนเนวินก็รอจิๆบาจ่องมาเว้ยจ่องจ่องตะกองมาเว้ยนี่น้องขอกาฟีโลโคนะมาพี่หาเลยกาฟีโลเลยดิฉันเนวินโกจนเอซะပြီးတော့อินเทอร์วิวอ่ะวะဟုတ်တယ်เนาะโอเคๆพรีเซนเตอร์ดิอติลาได้เฉยมาโกกองนี่อ่ะอินเทอร์วิวอ่ะดิฉันเนวินอ่ะวัดตุ๋นเลยยောက်ล่ะตรงนั้นป้องๆเลยนี่บาลุขึ้นน่ะเลยนี่ยีเรเจ๊กก็บาเลยတော့မဟုတ်เลยโกกองทุกโซนเนี่ยมาซ้าผู้ล่ะเอ๊ะขัดไล่กว่าก็ไม่ซ้าไม่ได้เฉยโซ่ซ้าล่ะเนี่ยจ่องตะกองโหลมั้ยญาติอ่ะเออชื่อเสียกองเนี่ยปုံซันเลยส่วนတော့ဒါဆိုရင်တော့ဝင်းရကြောင်တကောင်ပါတောင်းပါလေးပါကြောင်ရင်အမူအရာအကုန်လုံးသူ့မှာသူ့မှာရှိပါဘာသာအနေနဲ့မရှိတဲ့ကြောင်ပါလေးပါအဲ့ပါကြောင်ပါလေးပါညောင်ပေါ့ညောင်ပေါ့အဲဒီမှာကျွန်တော်ရဲ့အဲချစ်ညီလေးပေါ့ဝင်းရရဲ့ဒါဒါချစ်တယ်ညီရတဲ့နေရာနော်ဟောဘာပြောချစ်စနီးလေးပေါ့ချစ်စနီးလေးကတော့စူးလက်ကတော့အဓိကသူကစလာတဲ့အသက်နဲ့သူ့ရဲ့နေပုံထိုင်ပုံကတော်တော်ကိုပုံစံကွာပြီးတော့တီတီငင်ငင်နဲ့အရန်လူကြီးရန်ဆန်နဲ့အဲအဲ့လိုမျိုးပုံလာဟုတ်ပါအသက်ငယ်နဲ့ဒီကလေးမလေးဟိုဖြစ်တယ်နော်ဟဲ့အောင်မင်းယူလိုက်တော့လားပေါင်းမြောက်ပေးတာပေါ့ဒါပါပြီးပါပြီနော်ဒါကတော့ထိုင်နေပြီဝင်ရကျွန်တော်တပည့်လေးဘယ်လဲယူလိုက်တော့ဟဲ့အောင်ဒါပေမဲ့ပြည်ရအဲ့ကိုကောင်းရပြောမင်းယူလိုက်တာယူလိုက်တာယူလိုက်တာယူလိုက်တော့ယူလိုက်တော့ဒါကနောက်တောင်မရဘူးအဲ့ဝင်းရလာရေးယူတဲ့ဟုတ်ပါတော့သူဟောရင်းရင်းနဲ့ဆက်စလူးဆိုရင်တော့ဟောင်းမင်းပြောပဲထားပြောပြောမှာဆရာတယောက်နေနေဆိုရင်တော့သိလားမလားကိုညီကိုအာအဲ့ရအောင်ဒါတော့တကယ်လုပ်လိုက်တော့ဆိုးစီသွားပြီဆိုးစီသွားပြီဘောလည်းပါတယ်ပြောသေးလားပတ်စံဆူးလိုက်တော့ဟောလည်းဒိန်းကြတော့ကစီကစီကစီဟုတ်ပြီဘုရားချစ်ပါတော့အဲအာမလင်းကတော့လုံးဝတနိုင်ငံလုံးကသူ့ကိုချစ်ကြတာဟုတ်တယ်သူ့ကိုချစ်ကြဘာလို့လဲဆိုတော့ပွန့်ပွန့်လင်းလင်းနဲ့သူ့မျိုးအောင်ရည်အောင်အမြဲလောက်တာလေနော်ရည်အောင်လောက်တယ်သူ့ရဲ့တင်ခနုတ်ပတ္တိညာဆိုတဲ့ဟာကျွန်တော်တို့ကဘယ်တော့မှအဲ့လောက်တော့မတော်ဘူးကျွန်တော်မိသားစုပြန်ပြဖက်ကနေဖက်နေပြောတာသူ့အမတကယ်ဆရာကြီးတကယ်ဆရာကြီးဖက်ကနေဖက်နေပြောတာဒီလိုရက်မျိုးဆိုလို့ရပြိတ္တရတဲ့အားသဘောကြဟုတ်တယ်ကျောင်းဆရာကြီးကျောင်းဆရာကြီးနော်ဆရာမဟုတ်ဘူးကျောင်းပေါ့လေးဆရာကြီးဒီဘယ်လိုပြောမလဲလူတွေကိုလေကိုယ့်ရဲ့စိတ်ညစ်တာတွေပူလောင်တာတွေအခုရှိမှခံစားနေရတဲ့အဲ့လိုစိတ်အလုံးအတွက်အဆင်မပြေတဲ့ဟာမျိုးကြမချပြချင်းဘူးအခုအချီအားလုံးကလေဘိုင်ဘယ်ပျော်ရွှင်နေစေခြင်းနဲ့ရေမောနေစေခြင်းနဲ့လူတိုင်းကတော့အပူကိုစီရှိကြတယ်ဒီအပူလေးတွေကိုကိုယ့်ကိုကြည့်ပြီးတော့ဘိုင်ဘယ်ခဏတာလေးပြပြောက်စေခြင်းနဲ့ပေါ့နော်အဲ့စိတ်ကတော့လည်းရှိ Facebook မှာတက်လာရင်လေလင်းလင်းဟာဆိုငါမကြော်တော့ဟုတ်တယ်ကြည့်ရအောင်ကြည့်ဩတော့ခွေးရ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 မင်းမီးကိုနော်ကြည့်ရရတာလေနန်းဆိုတာခင်ဗျာလို့ပြောလိုက်ပါလေလေမရဘူးလို့ပြောကျမယူပါလေဟုတ်တယ်ပါဆိုဒီသမားကြီးတက်ပါလေဒီသမားကြီးဟုတ်ကွာ B box စီဟုတ်တယ်အဲ့ဒါလည်းပြောပါတော့ဟုတ် B box ကတော့ B box တင်မိမယ် B ကိုသူက B တန်မထွက်ဘဲနဲ့ဘယ်လိုလဲအဲ့ဒါဒီဆက်တော့ကွာတော့ခက်ကဲ high hat ရဲ့ snare ရှိရမလား high hat က T ကို T တန်မထွက်ဘဲအဲ့ဒါ snare ကတော့ C ရဲ့ F ရဲ့ကို CF အတန်မထွက်ဘဲနဲ့အဲ့တော့ခက်တဲ့ไม่เอาเนาะอ่ะได้เออแล้วอังกฤษโอเคอ่ะเนี่ยก็เลี้ยงจริงๆไม่หลุดจ้ะเราไม่อ่ะ B A T S C F เนี่ยอ่ะเนี่ยดาเบสิกเป็นอ่ะโอเค B T C F อ่ะอีกรอบป่ะ B B อ่า K
kitan shi me pyein high hat shi me snae shi me dia wo be a che kan twa bi twa da a lo lo da lwe lwe le a ma na pyo a la wo le jin lai twa lu lan ya a ma ma the whole dan di dan ya dan a la a kong lo wa twa tu jin lo ya a la human beatbox talk gom shi a na ma lesson ni shi a la tabo ja ya so yin lo ဟိုတအေးလုံးမှာတရွေးရောဟုတ်ကဲ့ဒါပေမဲ့မိုက်ခရိုဖုန်းကောင်းကောင်းလို့ရတယ်မိုက်ခရိုဖုန်းထဲမှာသူကအတူအတန်ထွက်တာနှာခေါင်းအောင်ထွက်တဲ့အတန်ရှိတယ်လေပြန်ထွက်တဲ့အတန်ရှိတယ်အဲ့ဒါနဲ့ဆမ်းပြီးတော့အဲ့တော့ human beatbox တောက်ကွန်ရှိပါတယ်အဲ့ lesson နဲ့လေ့လာလို့ရတယ်ဒါလွယ်လွယ်လေး easy ဟုတ်ကဲ့ခလေးလုံးမှာလူကြီးမလုပ်တော့ prisoner လောက်ဝင်ငါစာကိုကောင်းရိုးတွေတင်နန်းနေပြီးအဲ့တုန်းကလည်းအကို beatbox လုပ်ပြလို့ရှိတယ်ဒါအသဘောကြာအကောင်လုံးကအမေကအဲ့ဒါဂျီမီတို့ဘာတို့နဲ့တငယ်ချင်းနေတဲ့ရှိတယ်ဆိုတော့ hip hop လူတွေနဲ့ပေါင်းပြီးတော့အဲ့လိုဖြစ်သွားတာအဲ့လိုမျိုးဟုတ်ကဲ့ကောင်းရဲ့မောင်နှမမရှိတော့အဲ့တငယ်ချင်းအယောင်လိုက်လိုက်ချင်တော့ဟုတ်ကဲ့အင်တာဗျူးစီစဉ်လေးကလည်းပြောရှင်းရပါတယ်နောက်ထပ်အခု games game bazaar မဲ့စီစဉ်ရှိတယ်တစ်ဖွဲ့နေလိုက်တော့နော်အားဆိုဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဒီကိကိနေကိုလည်းကင်းကင်းပြီးသားကိုလည်းကိုင်းကိုင်းပြီးသားကိနဲ့ကိုင်းနဲ့တွေ့စားကဲအဲ့တော့ကိုကောင်းနဲ့တူဆိုတော့စောနေကြ game စီစဉ်လေးကြာနေစောပါမယ်